ဒီနေ့မှာကမနေ့တော့ဆိုလို့ရှိရင်လည်းအဲ့လိုမျိုးပေါ့နော်ကျွန်တော်ဝေါ်ဝေါ်ယုတ်လေးရတယ်ပေါ့နော်ဝေါ်ဝေါ်ယုတ်ထဲမှာသူ iPhone လေးထဲပေးထားတာပေါ့เนาะအဲဒီနေ့ဒီနေ့ကျတော့ဘယ်သူမှတော့ကျွန်တော်လည်းမသိဘူးပေါ့เนาะဒါပေမဲ့ကျွန်တော်ဟိုအဲ့လိုမျိုးအရန်စိတ်ထဲမှာသူတန်ဖိုးထားပြီးတော့စီစဉ်ပေးတာစနစ်တကျစီစဉ်ပေးထားတာပေါ့เนาะကျွန်တော်ဒီနေ့ဘာရလဲဆိုလို့ရှိရင်အဲ့ဟိုဟာဒီသူလက်နဲ့ဆွဲထားတဲ့ခဲချစ်ပကြီကားရတာပေါ့เนาะအဲ့တယောက်တည်းပဲပေးတာเนาะအဲခဲချစ်ပကြီကားရတယ်ပြီးလို့ရှိရင်ကျွန်တော်ပ
ွေးနေ့ကိတ်ပေါ့နော်မွေးနေ့ကိတ်ဆိုရှင်ကျွန်တော်အရန်လိုချင်တယ်အရန်လဲဟိုကိုကိုတိုင်းဝယ်မယ်လို့စဉ်းစားထားတဲ့ဒီနာယီမျိုးစားပေါ့နော် Rolex ပေါ့နော်အဲ့ဒါလေးနာယီကိတ်ပုံစံလေးပေါ့နော်ပြီးလို့ရှင်တကယ်နာယီတည်းကျွန်တော်ပေးရပေါ့နော်အဲနာယီကတကယ်ဆိုလို့ရှင်ကျွန်တော်တော့မှသူများတက်ကောက်လက်ဆောင်ပေးမယ်ဆိုအများကြီးစဉ်းစားရတယ်လေတိတယ်မလားကျွန်တော်အခုပြိတက်ကလက်ဆောင်ပေးရဆိုလို့ရှင်အဲ့နာယီဆိုတန်ကြီးကရှင်ပင်ဘိုးတွေပါညာတွေပါတယ်ဆိုတော့တိန်း180လောက်ရှိရလေအဲ့ဒါဆိုတော့နေတော့ပတ်စံမဟုတ်လေအဲ့တော့သူတို့ဘက်ကအရန်ကိုကိုတန်ဘိုးထားပြီးတဲ့ခါကျတော့ဒီလက်ဆောင်တွေကတန်ဘိုးတက်စားလို့ရှိရင်ကျွန်တော်တို့ကပို့ပြီးဟိုဘယ်လိုပြောမလဲကိုကိုကိုကြည်နူးတာပေါ့နော်ဝမ်းတာတာပေါ့နော်ပြီးတော့ဂုံလဲယူတယ်ပေါ့နော်ပြီးတော့သူတို့တွေဂုံယူရတဲ့လူတယောက်ဖြစ်အောင်လို့လည်းကျွန်တော်ရှင်းဆက်ရှောက်ကျွန်တော်မတန်တာဝန်တွေအများကြီးရှိသွားတာပေါ့ကျွန်တော်အများကြီးလည်းစူးစမ်းပါမယ်ပြီးတော့မွေးနေ့အမှတ်တရအနေနဲ့နောက်တစ်ခုကကျတော့ဟိုကျွန်တော်ညီလေးအာကာပေါ့နော်အာကာတူအာကာတူဆိုလို့ရှိရင်လည်းကျွန်တော်အထက်ကဒီနာရီလေးပေးထားတာပေါ့ကျွန်တော်ဒီနာရီ Apple Watch ပေါ့နော်ကျွန်တော်လည်းဝဲပဲဆိုပြီးတော့မဝဲဖြစ်တာပေါ့နော်နောက်ဆုံး CV5 ပေါ့နော်သူလည်းဟိုပေးပါတယ်ဒါဒီနာရီဆိုလို့ရှိရင်လည်း70000ပေါင်ဝင်ကျွန်တော်ရှိရတော့နော်ကျွန်တော်ညီလေးလည်းကျွန်တော်လက်ဆောင်ပေးပါတယ်ပြီးကိုညီတို့တခြားလူတွေလည်းကျွန်တော်မွေးနေ့လက်ဆောင်တွေပေးကြပါတယ်ဟုတ်ဟောတိုင်ရုံလည်းပေးတယ်တိုင်ရုံကကျွန်တော်အခုမှားလားလို့မရှိရပါတော့ခုလက်ရှိလက်ဝယ်တော့မရသေးဘူးเนาะကျွန်တော်တော့ပေးမယ်လို့ပြောထားတာပေါ့ဖက်နှက်ပေးမယ်လို့ပြောပါတယ်အဲ့တော့အရင်ကလည်းကျွန်တော်စိတ်တင်ကတော့တူတူတယောက်တည်းလို့ပဲလို့တော့ကျွန်တော်ထင်တယ်ပေါ့เนาะဒါပေမဲ့သူကဘယ်သူဘဝမှန်းလို့ကျွန်တော်လည်းအခုချိန်ထိမသိသေးဘူးပေါ့เนาะအဲ့တော့ကျွန်တော်လည်းအဖြေရှားခံနေတာပေါ့ဒါပေမဲ့ကျွန်တော်ပြိတ္တတွေတဲကပေးရလို့ပဲကျွန်တော်ကယူဆပါတယ်ဒီလက်ဆောင်တွေရလို့ကျွန်တော်ဒီစကားပြောတာတော့မဟုတ်ပါဘူးပုံမှန်အားဖြင့်ဆိုလို့ရှိရင်လည်းပဲဒီလက်ဆောင်တွေမရဘူးဆိုလို့ရှိရင်လည်းကျွန်တော်ပြိတ္တတွေကကျွန်တော်ရဲ့အမြဲတမ်းကျေးဇူးရှင်ပါပဲပရိသတ်ကနံပါတ်1ပါပဲနံပါတ်2ကလည်းပရိသတ်ပါပဲနံပါတ်3ကလည်းပရိသတ်ပါပဲကျွန်တော်တို့ကကျွန်တော်အမြဲတမ်းပရိသတ်ကိုအရှိတမ်းတင်ပါတယ်ကျွန်တော်ကြောင့်ဘယ်တော့မှမျက်နှာမငယ်အောင်ကျွန်တော်အမြဲတမ်းကြိုးစားနေပါတယ်ဒီနေ့မွေးနေ့ကကျွန်တော်အသက်28နှစ်ပြည့်တာပါဟုတ်ဒီနေ့ကတော့အမှတ်တရပေါ့ဖြစ်တာပေါ့နော်ဟိုဒီနေ့မှာတော့ကျွန်တော်ပရိသတ်တွေကလည်းကျွန်တော်အလှလေးတွေခါကျပုံမှန်လုပ်ဖြစ်တယ်လေလုပ်ဖြစ်တဲ့ကောင်မှာဒီနေ့မွေးနေ့မှာကျွန်တော်ရဲ့ပရိသတ်တွေတချို့တဝက်တွေကလည်းတို့တွေအလှတန်းပါဝင်ခြင်းတယ်ဆိုတာနဲ့အဲကျွန်တော်ကိုဒီဘန်ကောင်ငွေလဲပေးတာရှိရပါတော့သူတို့ရဲ့ငွေကြေးတွေကိုလည်းကျွန်တော်ဒီမှာဒီနိုင်ကွန်ညီမှုအသိမှကျွန်တော်လာရောက်လှူဒန်းပါတယ်ပြီးတော့ကျွန်တော်ကိုယ်တိုင်တက်တက်လဲကျွန်တော်အလှူတက်တက်ဒီမှာလဲလာလှူထားပါတယ်ဥမောင်းလို့ရှိမှာလာလှူတာပါတော့အခုလို့ဒီကာလာတော့တွင်မှာကျွန်တော်တို့ဘယ်နေရာမှဘာမှလုပ်လို့မရတဲ့အခါကျတော့ကျွန်တော်အနေနဲ့ကျွန်တော်အလှူလေးလဲလှုပ်ချင်တယ်ဒီကုသိုလ်ကောင်းမှုလေးလဲလှုပ်ချင်တဲ့အခါကျတော့ဖခင်လဲသွားလို့မရဘူးဆိုတော့ဒီဥမောင်းရှိမှာပဲကျွန်တော်လာလှူပြီးတော့ကျွန်တော်ဒီနေ့တော့ကားလာမောင်းတာပေါ့နော်ဓာတ်ပေါ်ရီတာတည်တာပေါ့အဲ့တော့ကျွန်တော်လည်းတူတူကျွန်တော်တငယ်ချင်းတွေလည်းပါပါတယ်ဟုတ်ကျွန်တော်ကတော့ဒီ2020ထဲမှာတော့အလှူဒန်းတွေကပို့ပြီးလှုပ်ချင်တာပေါ့နော်ဒီနှစ်ဆကလေးကျွန်တော်လှုပ်ခဲ့တဲ့အလှူဒန်းလေးတွေလည်းရှိပါတယ်အခုဒီ COVID ဒေါက်တာမှာလည်းပဲကျွန်တော်ရဲ့ဒီမြောက်တော်ကွန်မန်နေတဲ့ဒီလောအားသမားတွေကိုကျွန်တော်ဒီဆိုင်ကသမားတွေပေါ့နော်သူတို့တွေကိုကျွန်တော်ဒီစံနေနဲ့စီနေနဲ့ဒီကိုဗစ်တော့တည်းမလှူတာလည်းရှိခဲ့တာပေါ့နော်အခုတောက်လျှောက်လည်းကျွန်တော်လှူတန်းလေးလှုပ်ချင်တာပေါ့နော်ဒါပေမဲ့ကျွန်တော်တတ်နိုင်တဲ့ပမာဏလေးနဲ့ကျွန်တော်နည်းနည်းချင်းစီပဲတော့တာပေါ့နော်ကျွန်တော်လည်းအများကြီးဟိုမတတ်နိုင်သေးတဲ့ခါကျတော့တတ်နိုင်တဲ့ခါကျတော့အပူများလှုပ်ချင်တာပေါ့နော်အားလေးပဲကျွန်တော်လည်းကြိုးစားနေပါတယ်အများကြီးလှူတန်းနိုင်ဖို့အတွက်ကိုလေလက်တွဲပေါ်ကောင်ရားတင့်ပြီလားဆိုလို့ရှိရင်ဟိုကျွန်တော်အနေနဲ့ကတော့အခုချိန်မှာတော့ကိုကိုကတော့စူးစမ်းနေတဲ့လူတယောက်လို့ပဲကျွန်တော်ထင်တယ်ပေါ့နော်အဲ့တော့ကျွန်တော်ရဲ့ career life မှာရောကျွန်တော်ရဲ့ဘဝမှာရောစူးစမ်းစရာတွေအများကြီးလိုသေးတဲ့ခါကျတော့ကျွန်တော်အနေနဲ့အများကြီးလှုပ်ဖို့လိုသေးတာပေါ့နော်အဲ့တော့ကျွန်တော်အခုလက်ရှိမှာတော့အခြေရေးကိုတော့နည်းနည်းလေးနောက်ပို့ထားတာပေါ့နော်ကျွန်တော်အခုအလုပ်တွေကိုဦးစားပေးတယ်အလုပ်တွေအများကြီးစူးစမ်းမယ်စီးပွားရေးလုပ်မယ်အလူတန်းတွေအရင်လုပ်မယ်ရီးစားတော့မထောက်လောက်မထောက်တာမှာပေါ့နော်ဒါပေမဲ့အဲ့ဒါရောအဓိကတော့မဟုတ်သေးဘူးပေါ့နော်အလုပ်တွေအဓိကပေါ့နော်ဘာဖြစ်လို့ဆိုတော့ခုနကတော့ပြောကိုယ်တန်ဖိုးထားတဲ့ကိုယ့်ရဲ့အားပေးနေလူတွေအတွက်ကိုယ်ကပြန်ပြီးတော့ကျေးဇူးပြန်ဆက်ရမယ်ပြန်ပြီးတော့ကြိုးစားရမှာပေါ့နော်ဟုတ်ကဲ့ထားပြမယ်ဆိုလို့ရှိရင်တော့ကျွန်တော်ကအဓိကတော့စိတ်ထားဖြူစင်တဲ့ကောင်မလေးကိုပဲကျွန်တော်ထားပြဖို့များတာပေါ့နော်အဓိကတော့
အဲဒီအပြင်ပိုင်းဟာတွေကတော့အေးတော့ကြီးတာပေါ့နော်လူတိုင်းကတော့လှတာကြိုက်တာပေါ့နော်တိုးတော်လည်းပဲတကယ်တကယ်ပူရေးကြီးတာကတော့စိတ်ထားတော့ပူပြီးရေးကြီးတာပေါ့စိတ်ထားရပြီးတော့relationship ဘယ်လို relationship ပဲဖြစ်ဖြစ်နားလည်မှုကအရေးကြီးဆုံးပဲပေါ့နားလည်မှုကစကားလုံးသုံးလုံးနဲ့ပဲဒါပေမဲ့တကယ်တကယ်တိဆောက်တဲ့ခါကျလို့ရှိရင်အရန်ကိုခက်ခဲပါတယ်တယောက်တယောက်နားလည်ဖို့ဆိုတဲ့အရာကြီးကအရန်ကိုဟိုခက်ခဲတဲ့အရာတစ်ခုပါကိုတို့အောင်ဒီတက်မကပွေးပွေးအောင်မြင်ပါစေဒီတက်မကပို့ပြီးတော့လေဒီလူနဲ့တန်းနိုင်ပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ဟုတ်သူကငယ်ပေမဲ့လည်းသူ့ရဲ့စိတ်ကလူကြီးဆန်ပါတယ်ပြီးတော့ဥဆောင်နိုင်တဲ့သူဥဆောင်နိုင်တဲ့သူတယောက်လည်းဖြစ်ပါတယ်ပြီးတော့ခန္ဓာကိုယ်ကလည်းအကူကျင်စရာကြီးလေအဲ့တော့အကူအမဲ့သူတွေအများကြီးတွေ့ပါစေလို့အကူကျင်စေကိုတော့အကူကျင်တာတနေ့ပြီးနေ့နေ့ကျွန်တော်အသက်ကြီးလာတဲ့ခါမှာဟိုလူတွေအကြောင်းတွေကျွန်တော်ပို့တည်လာတာပေါ့ဒါကတော့တေချာတဲ့အချက်ပေါ့နော်လူလူဘွားကြီးအကြောင်းပူနားလေလာတာပေါ့တခြားအရာတွေကနောက်ပူတာလေပေါ့နော်တခြားလူတွေတယောက်နဲ့တယောက်ဆက်ဆံတာတွေအစပူပြီးအရေးကြီးတာတော့ပေါ့နော်တခါတည်းညမှာကျွန်တော်ဆိုလို့ရှိရင်ညီတော်ကတော့ဘဝမှာတွေ့ထားတာတော့ငွေကြီးဆိုတဲ့အရာတစ်ခုကအရန်ဟိုပါဝါကြီးရယ်ဟိုတန်ဖိုးကြီးရယ်ဆိုတဲ့အရာတစ်ခုနေလဲကျွန်တော်သတ်မှတ်ထားတာပေါ့နော်ဒါမဲ့ကျွန်တော်ကခုနောက်ပိုင်းအသက်တဖြည်းဖြည်းကြီးတာတဲ့အခါမှာငွေကြီးဆိုတဲ့အရာတန်ဖိုးကြီးတဲ့အရာတွေအများကြီးရှိတာလေပေါ့နော်ဒါကတော့ကိုတယောက်ချင်းစီရဲ့ခံယူခံချက်တွေကကွာရဲကွာပါပေါ့နော်ဒါမဲ့ကျွန်တော်အတွက်ကတော့အခုကြီးတာတဲ့အခါမှာငွေကြီးတဲ့တန်ဖိုးကြီးတဲ့အရာတွေက friendship ဆိုတဲ့အရာပို့ပြီးတန်ဖိုးကြီးတာတယောက်နဲ့တယောက်ကြားထဲမှာရှိနေတဲ့ဆက်ဆံရေးတွေခင်မင်ရင်းနှီးမှုတွေပို့ပြီးတော့ငွေကြီးတဲ့ပို့တန်ဖိုးကြီးတယ်ချစ်ချင်းမေတ္တာတရားတွေပို့ပြီးတန်ဖိုးကြီးတယ်ဆိုတော့တည်လာတယ်ပေါ့ဒါကြောင့်ကတော့ရလာပြီနော်ကျွန်တော်လည်းဟိုဟာကားမောင်းလိုက်ပါအောင်မယ်အခုကျွန်တော်အားပေးနေတဲ့ပိတ်သက်ကြီးအားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်လည်းအများကြီးကြိုးစားနေပါတယ်တဒါ